ကမ္ဘာပေါ်က NDA များစွာအစားအစာ5မျိုးနံပါတ်1ဂျပန်နိုင်ငံကနိုမူရပ်ဂျယ်လီငါဒီဂျယ်လီငါကတော့ကမ္ဘာပေါ်မှာအကြီးဆုံးပဲဖြစ်ပါရင်သူတို့ဟာလူတောင်းရီထဲတော်မှာပုံမှုကြီးမားပြီးတော့သူတို့နဲ့ရေအထဲမှာရင်ဆိုင်တွေ့မယ်ဆိုရင်လည်းသူတို့ကတင့်ကိုတုတ်ပြနေပါရင်ဒါအပြင်သူတို့ကိုစားမယ်ဆိုရင်လည်းတကယ်ကိုမှအန်ဒီရဲ့များစီပါရင်ဒါပေမဲ့လည်းဘလို့ပဲဖြစ်နေပါစေသူကတော့ဂျပန်နိုင်ငံနဲ့တေယုတ်မှာဆိုရင်တကယ်ကိုနမဲကြီးတဲ့ဟင်းလျာတမျိုးဖြစ်ပါရင်ဒီဂျယ်လီငါမှာခလိုက်ကိုအက်ကိုလိုဆစ်ဆိုတဲ့အစိတ်တမျိုးပါဝင်ပြီးတော့ဘိုက်အောက်တာခေါင်းကိုက်တာနဲ့ပုံမှုစိုးရတဲ့ကျန်းမာရေးအခြေအနေတွေကိုဖြစ်ပေါ်စေတတ်ပါရင်တကယ်ကိုမှအသေးစားလေ့ကျင့်ပေးထားတဲ့စက်ဖို့မှုတွေကပဲဂျယ်လီငါတွေကိုအစိတ်အတော့မဖြစ်စေဘဲနဲ့အရသာရှိအောင်ချက်ပြုတ်နိုင်ကြပါရင်ဒါပေမဲ့နည်းနည်းလေးသာကြံနေခဲ့မယ်ဆိုရင်တော့မှတင့်ရဲ့ကျန်းမာရေးကိုထိခိုက်စေနိုင်ပါရင်နဘာနဲ့အာရှနဲ့ဥရောပမှာရှိတဲ့ငွေရောင်ပစုံကသူတို့ကတော့အိန္ဒိယသမုဒ္ဒရာနဲ့မြေထဲပင်လယ်တွေမှာတွေ့ရလေရှိပြီးကမ်းခြေမြို့တော်တော်တော်များများမှာတကယ့်ကိုမှအရသာရှိတဲ့ဟင်းလျာတမျိုးအဖြစ်သိထားကြပါရင်သူတို့ကိုစားမယ်ဆိုရင်အသေးမျိုးပွားအင်ကာနဲ့အရေးပြားဝေကိုရှောင်ပြီးတော့စားနေတဲ့အစဉ်ပြေနေမှာဖြစ်ပါရင်တကယ်လို့သာတင်ကဒီလိုမျိုးအစိတ်ပိုင်းဝေကိုစားမိမယ်ဆိုတော့တင်ဟာတေးစီလောက်တဲ့သွက်ရှာပဒယောဂာနဲ့အတူအသက်ရှူရခက်ခဲတဲ့ပြဿနာဝေကိုကြုံရစေပါရင်နံပါတ်3တပီအိုကာဘာပဲတီတောက်တာကအသက်အန္တရာယ်ရှိနိုင်မယ်လို့တော့ဘယ်သူကမှထင်မိမှာမဟုတ်ပါဘူး။တပီအိုကာကတော့ဘူပါပြုလုပ်တဲ့နေရာမှာအသုံးပြုတဲ့အရာဝေဖြစ်ပြီးတော့တတိနဲ့စားသုံးသင့်ပါရင်တပီအိုကာအထဲမှာဆိုရင်ဒီနိုမက်တင်လို့ခေါ်တဲ့အရန်ကိုပြင်းထန်တဲ့အစိတ်တစ်မျိုးပါဝင်ပြီးတော့ကာဆာဘာအထဲမှာရှာတွေ့နေပါရင်တပီအိုကာအမုတ်ဟာဆိုရင်တော့ကာဆာဘာရဲ့အမြင့်ကနေချစ်ထုတ်ပြီးရရှိတဲ့အတွက်တီချာတာမပြင်းစင်ဘူးဆိုရင်တကယ့်ကိုမှအစိတ်တင့်စင်မှာဖြစ်ပါရင်ဒါပေမဲ့စိတ်မပူဖို့လိုပါရင်တင့်ရဲ့ဘာပဲတီးကတော့အဆင်ပြေနေမှာပါဒါပေမဲ့တပီအိုကာအလုံးလေးတွေကတော့တီချာမပြင်းစင်ထားဘူးဆိုရင်တတိတာစားပြဖို့လိုပါရင်နံပါတ်၄အင်ကီကြောင်းမိုကမ္ဘာမြောက်ချမ်းပိုင်းမှာဆိုရင်တော့အင်ကီကြောင်းမိုကိုစားရတာကအန်ဒီယရှိအရာမဟုတ်ပါဘူးဒါပေမဲ့အေကိုဟောနဲ့သာရောလိုက်မယ်ဆိုရင်မလိုလားအပ်တဲ့အကျိုးဆက်တွေဖြစ်ပေါ်နိုင်ပါရင်အင်ကီကြောင်းမိုတွေမှာအေကိုဟောနဲ့သွေးစားမယ်ဆိုရင်တော့အစိတ်အတော့ဖြစ်ပေါ်စေနိုင်တဲ့အရာတစ်မျိုးပတ်ဝန်းနေပါရင်သူ့ကိုအစိမ့်မိဖို့ဆိုရင်တွဲစားယူနေမှာမဟုတ်ပါဘူးသူ့ကိုထိပြီးတော့အဲကိုဟောနဲ့ပုတ်လိုက်တာဒါမှမဟုတ်အနံ့ကိုရှူလိုက်မယ်ဆိုရင်တော့မှဒီလိုမျိုးလက္ခဏာဝေဖြစ်ပေါ်စေနေပါရင်နောက်ပြီးလက္ခဏာဝေကလည်းစားတောက်ပြီး9ရက်ကြာတဲ့အထိဆက်လက်ဖြစ်ပေါ်နိုင်ပါရင်နံပါတ်5 Iris ထိုင်းနဲ့လာအိုနိုင်ငံမှာဆိုရင်တော့ Iris ဟာနာမည်အကြီးဆုံးထိုင်းဟင်းလျာတစ်မျိုးဖြစ်ပါရင်ဒါဟာအသားစိမ့်တဲ့ရွက်တွေနဲ့ရောနှောထားတဲ့အတုပ်တစ်မျိုးဖြစ်ပြီးတော့အလွန်ကိုအရသာရှိပါရင်ဒါပေမဲ့လည်းအသားရဲ့လက်ဆက်မှုချက်ပြုတ်ပုံဤအရာပြဿနာဝေဖြစ်ပေါ်စေပါရင်ဒီလိုမျိုးအိုင်းဆက်အတုပ်ကိုစားပြီးတော့ကျန်းမာရေးပြဿနာကြုံနေရတဲ့လူတွေကထိုင်းကယ်လီဖိုးနီးယားနဲ့ကမ္ဘာနေရာအနှံ့အပြားမှာရှိနေပါရင်ဒီဟင်းပွဲမှာမှမဟုတ်ပါဘူးအသားစိမ့်ပါတဲ့ဟင်းလျာတိုင်းကတကယ့်ကိုမှအန္တရာယ်ရှိနေတတ်ပါရင်အစိတ်ရှိတဲ့တက်တော်ပြီဆိုရင်တော့အစိတ်ကိုဖယ်ပြီးမှပဲစားသုံးသင့်ပါရင်နံပါတ်6တီယိုစစ်အစိတင့်စီမမြေပဲနဲ့ဓာတ်မတည့်တဲ့ယောဂရှိမယ်ဆိုရင်တော့မှရရမှုတွေဖြစ်ပေါ်စေနေတဲ့တီယိုစစ်အစိဖြစ်ပါရင်ကျွန်တော်တို့စတိုးဆိုင်မှာတွေ့နေရတဲ့တီယိုစစ်ဝေအကုန်လုံးကအန္တရာယ်ရှိနေတာမဟုတ်ပါဘူးသူတို့ကအပင်ထဲမှာပါဝင်တဲ့ယူရိုရှီအော့ဆိုတဲ့အန္တရာယ်ဖြစ်ပေါ်စေတတ်တဲ့အရာတွေကိုဖယ်ထုတ်ပြီးတာဖြစ်တဲ့အတွက်ဘီကင်းစွာနဲ့စားသုံးနိုင်ပါရင်ဒါပေမဲ့လည်းတာမန်အပင်ကနေကျလာခဲ့တဲ့တီယိုအစိဝေကအစိနွယ်ပင်တွေမှာပါဝင်လေးရှိတဲ့အစိတမျိုးပါရှိနေပြီးရောင်ရမ်းရနာတာတွေကိုဖြစ်ပေါ်စေတတ်ပါရင်နံပါတ်9ရူဘတ်ရူဘတ်တပင်လို့ကတင့်ကိုအန်ဒီရဲ့ဖြစ်စေတာတော့မဟုတ်ပဲနဲ့သူ့ရဲ့ရိုးတန့်အန်ဒီထိတ်မှရှိနေခဲ့တဲ့အရွက်တွေကအန်ဒီရဲ့ရှိစေတာဖြစ်ပါရင်ရူဘတ်ကိုအမောင်ကျတဲ့နေရာဝေးမှာရှိတဲ့ခြုံရည်ကြားထဲမှာတွေ့ရနိုင်ပါရင်သူ့ရဲ့အရွက်တွေကအောက်ဆလစ်အက်ဆစ်ပါတဲ့အတွက်ချက်ပြုတ်စားတောက်ရှင်းမပြုတ်လို့တင်မအောင်အောက်ဆလစ်အက်ဆစ်စားတောက်ရှင်းကြောင့်တင့်ကိုအန်ဒီရဲ့ကြီးစွာဖြစ်ပေါ်စေနိုင်ပြီးအဲ့ဒီအရွက်30ပေါင်လောက်စားသုံးရှင်းတာတင့်ကိုတည်ဆုံးစေနိုင်ပါရင်အနည်းငယ်လောက်စားမယ်ဆိုရင်လည်းမတက်မတာဖြစ်စေနိုင်တဲ့လက္ခဏာဝေကိုကြုံရမှာဖြစ်ပြီးတော့အကောင်းဆုံးကမစားဘဲနေတာကအသင့်တော်ဆုံးပဲဖြစ်ပါရင်ကြီးစုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။